စီကိမောင်ဝင်ပြိုင်မဲ့စက်တောင်မဲ့တထားသူစားဟာပြိုင်မွေးမထိုင်ခင်အိန္ဒိယနိုင်ငံစက်တောင်ပြိုင်မွေးမှာဝင်မောက်ရှင်ပြိုင်မွေးရှိနေပါတယ်အခုလနိုဝင်ဘာလအတွင်းအိန္ဒိယမှာကျင်းပမဲ့နိုင်ငံတကာစက်တောင်ပြိုင်မွေးတွေကိုဝင်ရောက်ရှင်ပြိုင်သွားမှာပဲဖြစ်ပါတယ်အဲ့ဒီပြိုင်ပွဲတွေကတော့ India International Challenge 2019နဲ့ Seth Mori International Badminton Championship 2019ပြိုင်ပွဲတွေပဲဖြစ်ပါတယ်။အဲ့ဒီလိုမှာတော့နိုဝင်ဘာလပထမပတ်ထဲမှာတရားသူကမလေးရှားနိုင်ငံမှာသွားရောက်လေ့ကျင့်မှုရှိနေပါတယ်။အိန္ဒိယနိုင်ငံကပြိုင်ပွဲတွေပြီးတော့စီးငုံဆက်လက်ရှင်ပြိုင်မှာပါ။တားဆူစာဟာ2020တိုကျိုအိုလံပစ်ပြိုင်ပွဲဝင်နိုင်မှုအတွက်ကမ္ဘာအဆင့်သမတ်ချက်တင်နိုင်မှုနိုင်ငံတကာစစ်တောင်ပြိုင်ပွဲတွေကိုဝင်ပြိုင်နေရဖြစ်ပြီးတော့လက်ရှိကမ္ဘာအဆင့်သမတ်ချက်62နေရာမှာတက်တည်နေရပဲဖြစ်ပါတယ်အချိန်30မြောက်ရှိတဲ့အာရှစီဂိမ်းပြိုင်ပွဲကိုနိုဝင်ဘာလ30ရက်နေ့ကနေဒီဇင်ဘာလ15ရက်နေ့ထိကျင်းပပြီးသွားမှာဖြစ်ပြီးတော့စစ်တောင်အာကစားနေ့ကနေတော့ရွှေတိုက်စစ်ခူးနိုင်မှုမျှော်လင့်ထားတာပဲဖြစ်ပါတယ်ရှင်